အားလုံးပဲမင်္ဂလာပါ IT and Knowledge Sharing YouTube Channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်ရဲ့နာမည်ကြည်စိုးဝင်းပါတော့ဒီကနေ့အားလုံးကို share လုပ်ပေးချင်တာကကျွန်တော်တို့ဒီ Xiaomi Phone တွေမှာ Google မြင်ရတဲ့ပြဿနာကိုဘယ်လိုဖြေရှင်းမလဲ Google ရအောင်ဘယ်လိုလုပ်မလဲဆိုတဲ့နည်းလေးကိုပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ပုံမှန်အားဖြင့်တော့ Mi Phone တွေက Global နဲ့သူတို့ရဲ့ China Made ဆိုပြီးတော့နှစ်မျိုးထွက်ပါတယ်Global Phone တွေမှာတော့သူတို့က Google အသုံးပြုလို့ရပါတယ်သို့တော့ Xiaomi China Made တွေမှာဆိုရင်တော့သူတို့က Google မပါပါဘူးအဲကြောင့်မလို့ Play Store တို့ YouTube တို့လည်းသုံးလို့မရပါဘူးအဲကြောင့်မလို့ဒီ Mi Phone နဲ့ Xiaomi Phone တွေမှာ Google မရတဲ့ပြဿနာကိုကျွန်တော်တို့ဘယ်လိုလုပ်မလဲ Google ရအောင်ဘယ်လိုလုပ်မလဲဆိုတဲ့နည်းလေးကျွန်တော်ဒီကနေ့ပြောသွားမယ်ရင်စောမိတ်ဆွေကကျွန်တော်ရဲ့ channel လေးကနေပြီးမှဗီဒီယိုကိုခုမှကြည့်ဘူးလေဆိုရင်တော့ကျွန်တော်ရဲ့ channel ကနေပြီးတော့နိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုတင်ပေးပါရစေအကြောင်းမလို့မိတ်ဆွေကနိပညာကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ဗီဒီယိုတွေကိုလက်မလောက်လို့ဆိုရင်တော့ဘေးက notification bell လေးကိုတီးပေးပါအောင်လို့တောင်းဆိုပါရစေကဲအဲ့ဒါဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုစလိုက်ကြအောင်ဗျာအရင်ဆုံးမိတ်ဆွေလောကမှာကအရင်ဆုံးမိတ်ဆွေ internet phone ထားရမှာမယ် internet phone ရမယ် internet phone ပြီးတော့မိတ်ဆွေဒီနောက်ကျွန်တော်တို့ဒီ Xiaomi China Made တွေမှာဆိုရင်ဒီ Apple Store ဆိုတာလေးရှိပါတယ်ဒီ Apple Store ဆိုတာလေးသူတို့ရဲ့မှာ original Apple လေး application လေးပါပါတယ်အဲ့ application လေးတွေကိုကျွန်တော်တို့တစ်ချက်ဝင်ရမယ် Mi Apple Store ဆိုပြီးတော့ဝင်လိုက်ပါကဲဝင်ပြီးသွားရင်ကျွန်တော်တို့က software လေးတစ်ခု download ရမှာပါကဲ software တစ်ခု download မယ်ဆိုတော့ကျွန်တော်တို့ဒီသူတို့ရဲ့ search bar လေးထဲမှာကျွန်တော်တို့ကရိုက်ရှာပေးရမယ်ဒီ tag လေးမှာ search bar လေးရှိပါတယ်ဒီ search bar လေးတွေကိုကျွန်တော်တို့ဝင်လိုက်ရှာပေးရပါမယ်အားကြောင့်လေးထဲမှာကျွန်တော်တို့က Google လို့လိုက်ရှာရင်ရပါတယ် Google လို့လိုက်ရှာလိုက်ပါ Google လို့ရိုက်ရှာပြီးတော့ねကျွန်တော်တို့အောက်ထီကိုဆွဲချလိုက်ပါအောက်ကိုဆွဲချပေးပါဟိုအောက်ဆုံးထီကိုဆွဲချပေးပါအောက်ဆုံးထီမှာကျွန်တော်တို့ဒီမှာအစိမ်းရောင်လေးတွေ့တယ်အစိမ်းရောင်သူတို့ရဲ့မှာ logo မှတ်သားလေးနဲ့သူတို့တရုတ်စာတန်းလေးပေါ့ဗျာအစိမ်းရောင်ဒီသူတို့ရဲ့မှာအောက်ဆုံးမှာအဲ့လိုတွေတွေ့ပြီဆိုရင်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးပါနှိပ်ပြီးသွားရင်တော့ကျွန်တော်တို့ဒီမှာ Play Store ပုံနဲ့ဒီ install ဆိုတာလေးတွေ့ပါလိမ့်မယ်အဲ install ကိုကျွန်တော်တို့ကဒီ click ကမှာမယ် install ကို install နှိပ်လိုက်ပါကဲ installation ပြီးသွားရင်သူက open ဆိုတာပေါ်ပါလိမ့်မယ် open ဆိုတာလေးကျွန်တော်တို့တစ်ချက်နှိပ်လိုက်ပါ open လို့နှိပ်ပြီးသွားရင်ကျွန်တော်တို့ကဒီအဲ့ဆိုရင်ကျွန်တော်တို့ Google ကိုစပြီးတော့ set တဲ့ဒီ တက်စင်တော့မှာဖြစ်ပါတယ်အကြောင်းမလို့သူတို့ကသူ့မှာပါတဲ့ဒီမဲ့ဒီအဝိုင်းအပြားယူတစ်ချက်နှိပ်ရပါမယ်အဝိုင်းအပြားလေးကိုတစ်ချက်နှိပ်လိုက်ပါကဲအဲ့မှာဆိုရင်သူကရာခိုင်နှုန်းတွေချရမယ်ကဲဒီမှာဆိုရင်သူကစပြီးတော့ download တွေဆွဲမယ်ပြီးတော့ installation တွေလုပ်ခိုင်းမယ်အဲ့ဒီတိုင်းပဲသူလုပ်ခိုင်းတဲ့အတိုင်း installation လုပ် download တွေလည်းဆွဲအဲ့ဆိုရင်အားလုံး100ခိုင်နှုန်းပြည့်သွားတာနဲ့မိတ်ဆွေရဲ့ဖုန်းမှာသူက Google set up ပြီးသွားပြီဖြစ်ပါတယ်အခုအကြောင်းမလို့သူက download တွေစဆွဲတော့မလို့ download နောက်နှိပ်ရပါမယ်ကဲဒီမှာဆိုရင်100ခိုင်နှုန်းပြည့်ကိုအတွက်စောင့်ရမယ်0ခိုင်နှုန်းပဲရှိသေးတယ်1အဲ့လိုစပြီးဖြစ်လာမှာဖြစ်ပါတယ်ဒီကြားထဲမှာသူက download တွေဆွဲခိုင်းတယ် installation တွေလုပ်ခိုင်းတယ်ကဲဒီခုဆိုရင် download ဆွဲပြီးလို့ installation တွေလုပ်ခိုင်းနေတယ်အဲဆို Google Service Framework ပေါ့အဲ့ကိုကျွန်တော် installation လုပ်မှာဖြစ်ပါတယ်ဒီလိုပုံနေဆိုရင်ဒီ city ထဲဝင်ခိုင်းနေပါဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ application တွေကိုအတိအမှတ်ပြုထားတဲ့resource တွေကနေ download ဆွဲပြီးဆိုရင်သူ installation ကိုလုပ်ဖို့အတွက်သူကပြန်ပြီးတော့ permission တောင်းတာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ဒီ city ထဲဝင်ရပါမယ်ဒီ city လေးထဲဝင်လိုက်ပါဝင်ပြီးသွားရင် allow thisဆိုတာလေးကိုကျွန်တော်ဒီမှာဒါလေးကိုဖွင့်ပေးလိုက်ရပါတယ်ဖွင့်ပေးလိုက်ပါဖွင့်ပေးပြီးရပါပြီဖွင့်ပေးပြီးရင်တော့ installation လုပ်လို့ရပါပြီ install လုပ်ပေးပါကဲအဲ့ဆိုရင်ဒီမှာဆိုရင် done ပြီးသွားပြီနောက်တစ်မျိုးသူကထပ်တောင်းခိုင်းနိုင်မယ်အဲ့လိုထိပဲမိတ်ဆွေက100ခိုင်နှုန်းပြအောင်စောင့်ဒီကြားထဲမှာ installation လုပ်ခိုင်းတာရင် install လုပ်ပေးအားလုံးပြီးသွားတာနဲ့100ခိုင်နှုန်းပြသွားတဲ့မိတ်ဆွေရဲ့ဖုန်းမှာ Google ရပါဖြစ်ပါတယ်ကဲလွယ်လေးပါဒီလိုမျိုးတွေ့ပြီဆိုရင်ဒါ Google account manager ကိုသူ install လုပ်ခိုင်းတာဖြစ်ပါတယ်ဒါ Google account manager ကိုသူ download ဆွဲပြီးသွားပြီဖြစ်ပါတယ်ကြောင့်မလို့သူ install လုပ်ခိုင်းရင်ကျွန်တော် install လုပ်ပေးရပါမယ်ပြီးရင်သူတက်ပြီး download တွေဆက်ဆွဲလိုက်မယ်ကျွန်တော်တို့က100ခိုင်နှုန်းပြအောင်ထိစောင့်အောင်မှာဖြစ်ပါတယ်ဒီလိုမျိုး Google Play install လုပ်နေတယ်သူက90ခိုင်နှုန်းကျွန်တော်ဆိုရောက်သွားပြီ96အဲ့လိုမျိုးတက်သွားတယ်ဂျားထဲမှာ install လုပ်ခဲ့ရမယ်install လုပ်စားလို့ရှိရင်တော့ install လုပ်ပေးရမယ်သူအစင်စင်သူ install လုပ်ပြီးသွားပြီအားလုံး100ခိုင်နှုန်းပြည့်သွားပြီဆိုတာနဲ့ကျွန်တော်တို့ Google ကိုရပါဖြစ်ပါတယ်ကဲအခုချိန်ကျွန်တော်100ခိုင်နှုန်းပြအောင်စောင့်လိုက်ပါအောင်ကျွန်တော်တို့ကြော်လိုက်မယ်နော်အဲ့လိုမျိုးကျွန်တော်တို့100ခိုင်နှုန်းပြည့်သွားပြီဆိုတာနဲ့ကျွန်တော်တို့ဒီကိုယ်နဲ့မှာပေါ့လေအဲ့ဆိုရင်ကျွန်တော်တို့ရဲ့မှာ Xiaomi Mi Phone ကကျွန်တော်တို့ Google သုံးပြလို့ရပါပြီအဲ့ဆိုရင် Chrome နဲ့ရောကျွန်တော်တို့အကောင့်တွေဖွင့်လို့ရပြီသုံးပြလို့ရပါပြီ
ဒီဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အသုံးဝင်နေဆိုရင်အသုံးဝင်တဲ့အကြောင်းလေးရဲ့အဆင်ပြေတယ်ဆိုရင်လည်းအဆင်ပြေတဲ့အကြောင်းလေးရဲ့comment လေးမှာမှတ်ပေးပါအောင်မေးစရာရှိတယ်ဆိုရင်လည်းဒီ comment လေးမှာပဲဝင်မှတ်ပြီးရေးပေးခဲ့ပါအောင်လို့တောင်းဆိုပါရစေမိတ်ဆွေတို့ရဲ့မေးခွန်းတိုင်းတွေ comment တွေအတိုင်းတွေကျွန်တော်ဖတ်ပြီးတော့နောက်ဗီဒီယိုတွေကိုကျွန်တော်တင်ပေးမှာဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်ရဲ့ဒီ channel လေးကနေပြီးတော့နည်းပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကြည့်ကျင်သေးတယ်ဆိုရင်တော့ subscribe လုပ်ပေးခဲ့ပါနောက်ထပ်ဗီဒီယိုတွေကိုလက်မလွတ်အောင်လို့ဆိုရင်တော့ဘေးက notification bell လေးကိုတီးပေးပါအောင်လို့တောင်းဆိုပါရစေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်မိတ်ဆွေတို့အားလုံးလည်း COVID-19 ရောဂါကြီးမှာကင်းဝေးကြပါစေဗျာ